ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်ရှင်။မိဘပြည်သူများရှင်ကျမတို့ update channel ရဲ့အပတ်စဉ်ထုတ်လွှင့်တင်ဆက်ပေးနေကြဖြစ်တဲ့အလုတ်ကန်ခွင်လန်းစီစဉ်ရနေပြီးတော့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ဒီစီစဉ်ဟာဆိုရင်တော့အလုတ်ကန်ရှာဖွေနေတဲ့မိဘပြည်သူများနဲ့လုပ်ငန်းရှင်များအနေနဲ့မိမိတို့ရဲ့လုပ်ငန်းတွေမှာခေါ်ယူခံထားနိုင်စေဖို့အတွက်ထိတ်ဆက်ပေးတဲ့အစီအစဉ်ပဲဖြစ်ပါတယ်ရှင်။မိဘပြည်သူများရှင်ဒီတစ်ပတ်ရဲ့အလုတ်ကန်ခွင်လန်းအတွက်ကော်ယူထားတဲ့လုပ်ငန်းနေရာတွေကတော့ Share Fan Radio Station ကနေပြီးတော့အောက်ပါရာထူးများအတွက်ဝန်ထမ်းများကိုခေါ်ယူထားပါတယ်ရှင်။စပိုင်းဆိုင်ရာ OA ဝန်ထမ်းအမျိုးသားစေဦး၊ Marketing ဝန်ထမ်းအမျိုးသားမျိုးသမီးစေဦး၊ IT ဝန်ထမ်းအမျိုးသားမျိုးသမီးစေဦး၊အစီအစဉ်ပိုင်းဆိုင်ရာဝန်ထမ်းအမျိုးသားမျိုးသမီးစေဦးနဲ့အစီအစဉ်ကြီးညာသူတို့ကိုခေါ်ယူထားပါတယ်ရှင်။စမူပိုင်းဆိုင်ရာ OA ဝန်ထမ်းအမျိုးသားစေဦးတို့လိုအပ်တဲ့ရည်ချင်းတွေကတော့တိတ်ပံပွဲ၊ယူပဗေဒရသူဖြစ်ရပါမယ်၊ကွန်ပျူတာအခြေခံတက်မြောက်ရပါမယ်၊ညပိုင်းတာဝန်ထမ်းဆောင်နိုင်ရပါမယ်၊အသံပိုင်းဆိုင်ရာလုပ်ငန်းအတွေ့အကြုံရှိသူကိုဦးစားပေးပါမယ်။ Marketing ဝန်ထမ်းအမျိုးသားမျိုးသမီးစေဦးတို့လိုအပ်တဲ့ရည်ချင်းတွေကတော့ဘွဲ့ရရှိရပါမယ်၊ရုပ်ရည်ချုံမွေရပါမယ်၊လူမှုဆက်ဆံရေးရှင်းမွန်ပြပြရပါမယ်၊ Marketing ကိုစိတ်ဝင်စားသူဖြစ်ရပါမယ်။အတွေ့အကြုံရှိသူကိုဦးစားပေးပါမယ်။ IT ဝန်ထမ်းအမျိုးသားမျိုးသမီးစေဦးတို့လိုအပ်တဲ့ရည်ချင်းတွေကတော့ကွန်ပျူတာကျောင်းစင်ဖြစ်ရပါမယ်။ KMD, MCC သင်တန်းစင်ဖြစ်ရပါမယ်။လှုပ်သက်နှစ်နှစ်နဲ့အထက်အတွေ့အကြုံရှိသူကိုဦးစားပေးပါမယ်။အစီအစဉ်ပိုင်းဆိုင်ရာဝန်ထမ်းအမျိုးသားမျိုးသမီးစေဦးတို့လိုအပ်တဲ့ရည်ချင်းတွေကတော့ဘွဲ့ရဖြစ်ရပါမယ်။တည်သချင်းဝါသနာပါသူဖြစ်ရပါမယ်။ကွန်ပျူတာအခြေခံတက်မြောက်ရပါမယ်။အတွေ့အကြုံရှိသူကိုဦးစားပေးပါမယ်။စီစဉ်ကျင်ညာသူအတွက်လိုအပ်တဲ့ရည်ချင်းတွေကတော့ဘွဲ့ရဖြစ်ရပါမယ်။အသက်ဩစာကောင်းသူဖြစ်ပြီးစကလုံးပီပီတတပြောနိုင်သူဖြစ်ရပါမယ်။အတွေ့အကြုံရှိသူကိုဦးစားပေးပါမယ်။အထက်ပါရာထူးအတွက်ရှောက်ထားလိုသူများအနေနဲ့ရှောက်ထားလိုပါကလိုအပ်သောစာရွက်စာရမ်းများနဲ့အတူ2014ခုနှစ်စက်တင်ဘာလ30ရက်နေ့နောက်ဆုံးထားပြီးတော့လာရောက်ရှောက်ထားနိုင်မှာပဲဖြစ်ပါတယ်။ဆက်သွယ်လို့ရမယ့်လိပ်စာကတော့အမှတ်131 133မြင်းကြီးတက်ဘူတထောင်ဖျားလန်းဘူတထောင်မြို့နယ်ရန်ကုန်မြို့ပဲဖြစ်ပါတယ်။ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ကတော့3939933382 3939933383ပဲဖြစ်ပါရဲ့ရှင် Manufacturer GFT Enterprise Company Limited တို့ခေါ်ယူထားတဲ့လုပ်ငန်းနေရာတွေကတော့မာချန်ဒိုင်ဇာ Office တက်တို့ကိုခေါ်ယူထားပါတယ်မာချန်ဒိုင်ဇာအတွက်လိုအပ်တဲ့အရေးချင်းတွေကတော့စပန်စာရှေးဖက်ပြောကြွန့်ကျင်ရပါမယ်ကွန်ပျူတာကျန်းကျင်စွာအသုံးပြုနိုင်ရပါမယ်။တက်ဆိုင်ရာအလုပ်တာဝန်နဲ့ပတ်သက်ပြီးလုပ်ငန်းကျွမ်းကျင်ရပါမယ်။ Office Desk တို့လိုအပ်တဲ့ရည်ချင်းတွေကတော့ကွန်ပျူတာကျွမ်းကျင်စွာအသုံးပြုနိုင်ရပါမယ်။တက်ဆိုင်ရာလုပ်ငန်းတာဝန်နဲ့ပတ်သက်ပြီးလုပ်ငန်းကျွမ်းကျင်ရပါမယ်။အထက်ပါရာထူးတွေအတွက်ရှောက်ထားလိုသူများအနေနဲ့ကိုယ်ရည်ရစွင့်ခြင်း၊ဘွယ်လက်မှတ်မိတ္တူ၊မှတ်ပုံတင်မိတ္တူ၊ရက်ကွက်ထောက်ခံစာ၊ရေစခန်းထောက်ခံစာအိမ်နောက်စုဇာမိတ္တူတပ်ပုံလေးပုံတို့နဲ့အတူ2014ခုနှစ်စက်တင်ဘာလ30ရက်နေ့နောက်ဆုံးထားပြီးတော့လာရောက်လျှောက်ထားနိုင်မှာပဲဖြစ်ပါတယ်။ဆက်သွယ်လို့ရမယ့်လိပ်စာကတော့အခန်းအမှတ်908 9လွှာတာဝါ B ရွှေဟင်းသာတာဝါ6မိုင်ခွဲပဲဖြစ်ပါတယ်။ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ကတော့3165489 3112263689ပဲဖြစ်ပါတယ်ရှင်။မြန်မာ Liquefied Petroleum Gas Group Company Limited တို့ခေါ်ယူထားတဲ့လုပ်ငန်းနေရာတွေကတော့စည်ရေးဝန်ထမ်းအမျိုးသား3ဦးအမျိုးသမီး3ဦးကွန်ပျူတာစာစီစာရိုက်အမျိုးသားအမျိုးသမီး1ဦးတို့ကိုခေါ်ယူထားပါတယ်ရှင်။စည်ရေးဝန်ထမ်းအမျိုးသား3ဦးအမျိုးသမီး3ဦးတို့လွတ်တဲ့ရည်ချင်းတွေကတော့တက္ကသိုလ်တစ်ခုခုမှဖွဲ့ရပြီးသူဖြစ်ရပါမယ်။အသက်25နှစ်အောက်ဖြစ်ရပါမယ်။ရုပ်ရည်တန်ပြန်ပြီးဆက်ဆံရေးကောင်းမွန်သူဖြစ်ရပါမယ်။ကွန်ပျူတာ၊ Word, Excel, PageMaker, Internet Email အသုံးပြုနိုင်သူဖြစ်ရပါမယ်။ကွန်ပျူတာစာစီစာရိုက်မျိုးသားမျိုးသမီးတက်ဦးအတွက်လိုအပ်တဲ့ရည်ချင်းတွေကတော့တက္ကသိုလ်တစ်ခုခုမှဖွဲ့ရပြီးသူဖြစ်ရပါမယ်။အသက်25နှစ်အောက်ဖြစ်ရပါမယ်။ရုပ်ရည်တန်ပြန်ပြီးဆက်ဆံရေးကောင်းမွန်သူဖြစ်ရပါမယ်။အချက်ပါရာထူးများအတွက်ရှောက်ထားလိုသူများအနေနဲ့ကိုယ်ရည်ရစွင့်ခြင်း၊မှတ်ပုံတင်မိတ္တူ၊ပညာရည်အခြင်း၊အထောက်အထားမိတ္တူ၊ရက်ကွက်ထောက်ခံစာ၊ရေစခန်းထောက်ခံစာ၊တကောင်စင်းမိတ္တူ၊နေရက်လိပ်စာအပြည့်စုံလို့နဲ့အတူ2014ခုနှစ်စက်တင်ဘာလ29ရက်နေ့နောက်ဆုံးထားပြီးတော့ရုံးချိန်အတွင်းမှာလာရောက်လျှောက်ထားနိုင်မှာပဲဖြစ်ပါရဲ့ရှင်။ဆက်သွယ်လို့ရမယ့်လိပ်စာကတော့အမှတ်59 44လမ်း4လွှာဘူတထောင်မြို့နယ်ရန်ကုန်မြို့ပဲဖြစ်ပါရဲ့။ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်နဲ့အီးမေးလ်လိပ်စာကတော့3939 398 3939
myanmarlpg22@gmail.com ပဲဖြစ်ပါရဲ့ရှင်တကုံထဲလက်ဂါမန့် limited အတွက်ခေါ်ယူထားတဲ့လုပ်ငန်းနေရာတွေကတော့အထည်ကျုပ်စက်ရုံမှာတာဝန်ထမ်းဆောင်မှုအတွက်admin and asia manager အမျိုးသားမျိုးသမီးတဦး blue တမမုတ် red step လက်မှတ်ရသူနာပြုဆရာမတဦးလက်မှတ်ရ broiler မောင်းအမျိုးသားတဦးမိဘူတိုင်အထည်ကောက် supervisor အမျိုးသားမျိုးသမီးတဦးအထည်ဖြတ်ဆက်ချုပ်မိဘူတိုင်အထည်ကောက်အပါအဝင်ကျွမ်းကျင်စက်ရုံလုပ်သားများအလို့ရှိရဲ့လို့ခေါ်ယူထားပါရဲ့ရှင်အထက်ပါရသူများအတွက်ရှောက်ထားလူသူများအနေနဲ့ကိုရေးရစွင့်အကျင်းမှတ်ပုံတင်မိတူတကောင်စင်းမိတူရက်ွက်ထောက်ခံစာရေစကန်ထောက်ခံစာလေးပါမူရင်းနဲ့အတူ2014ခုနှစ်စက်တင်ဘာလ30ရက်နေ့နောက်ဆုံးထားပြီးတော့လာရောက်ရှောက်ထားနိုင်မှာပဲဖြစ်ပါတယ်ဆက်သွယ်လို့ရမယ့်လိပ်စာကတော့အမှတ်စက္ကွန်ရတနာဘုံလန်းကြံစစ်သားရိမ့်မွန်ဆက်မှုဆောင်တောင်တကုံမြို့နယ်ရန်ကုန်မြို့ပဲဖြစ်ပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့39295396439599ပဲဖြစ်ပါတယ်ရှင်in-house furniture group တို့ခေါ်ယူထားတဲ့လုပ်ငန်းနေရာတွေကတော့ driver အမျိုးသားတဦး production အမျိုးသား၁၀ဦးတို့ကိုခေါ်ယူထားပါတယ်ရှင်။ driver အမျိုးသားတဦးအတွက်လိုအပ်တဲ့အရေးချင်းတွေကတော့ရိုးသားစူးစမ်းပြီးအလုပ်လုပ်ကင်လူစိတ်ရှိသူဖြစ်ရပါမယ်။ company စီကံလိုက်နာသူဖြစ်ရပါမယ်။အရက်သေးစားတောက်စားမှုကင်းရှင်းသူဖြစ်ရပါမယ်။ရှင်မောင်းတွေ့ကြုံအနည်းဆုံး၅နှစ်နဲ့အထက်ဖြစ်ရပါမယ်။ရှင်စီကံလမ်းစီကံနားလည်ပြီးကောင်းမောင်းကြွချင်ရပါမယ်။ရှမ်းကုန်မြို့တွင်မြို့ပြင်ကျန်းကျင်စွာမောင်းနှင်နိုင်ရပါမည်။လိုအပ်ပါကနေခီးသွားလာနိုင်သူဖြစ်ရပါမည်။ production မြို့သားစေဦးအတွက်လိုအပ်တဲ့ရည်ချင်းတွေကတော့အခြေခံပညာထက်တန်းအဆင့်ရှိရပါမည်။စမ်းမာရေးကောင်းမွန်ပြီးတွက်လက်တွက်ကြသူဖြစ်ရပါမယ်ရှင်။အထက်ပါရာထူးများအတွက်ရှောက်ထားလူသူများအနေနဲ့ရက်ကွက်ရဲစခန်းထောက်ခံစာမိတူ၊ပတ်ပုံတင်မိတူ၊တကောင်စင်းမိတူ၊အလုသမာကတ်မိတူ၊ passport တစ်ပုံတစ်ပုံကိုရီးယားဆိုရင်အချင်းတို့နဲ့တူ2014ခုနှစ်စက်တင်ဘာလ30ရက်နေ့နှောက်ဆုံးထားပြီးတော့လောက်ရောက်ရှောက်ထားနိုင်မှာပဲဖြစ်ပါတယ်။ဆက်သွယ်လို့ရမယ့်လိပ်စာကတော့အမှန်150၊မြင်းဆောင်151၊ဘူအောင်ကျော်လန်းလှိုင်သာယာမြို့နယ်ဖြစ်ပါတယ်။ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ကတော့39931055544 39931055533လို့ပဲဖြစ်ပါတယ်ရှင်။တက္ကလီစာအပါတော့မိဖပြည်သူညီကုံမောင်မများရှင်အခုတင်ဆက်ပေးခဲ့တာကတော့လောက်ကင်ခွလန်းစီစဉ်ပေးဖြစ်ပါတယ်ဒီစီစဉ်ကိုတော့ up to date channel ကနေအင်္ဂါဇာတာပရိစနေနေ့များမှာထုတ်လင့်တင်ဆက်ပေးလျက်ရှိပါတယ်ရှင်လောက်ကင်ခွလန်းစီစဉ်မှာပါဝင်လူသူများအနေနဲ့ဆက်သွယ်လို့ရမယ့်လိပ်စာကိုလည်းဒီနေ့ကနေပြီးတော့ပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်ဆက်သွယ်လို့ရမယ့်လိပ်စာကတော့အမှတ် 139A မြင်းဆောင် 181A မေယူအိမ်ယာမေယူလန်နဲ့အောက်စနောင်းလန်တောင်ဘုဒ္ဓထောင်မြို့နယ်ရန်ကုန်မြို့ပဲဖြစ်ပါတယ်။ First number ကတော့3939393844 email လိပ်စာကတော့ updateca@gmail.com ပဲဖြစ်ပါတယ်။ဒီစီစဉ်ကိုကြည့်ရှုခွင့်မရလိုက်တဲ့မိဘပြည်သူများအနေနဲ့ Skynet TV Browser Channel ကနေပြီးတော့ဝင်ရောက်ကြည့်ရှုလေ့လာနိုင်မှကြောင့်လည်းဒီနေ့ကနေတစ်ဆင့်သတင်းကောင်းပါပြောကြားအပ်ပါရရှင်။ဒီစီစဉ်ကိုကြည့်ရှုအားပေးကြတဲ့ချက်ခင်လေးစားအပါတော့မိဘပြည်သူညီကောင်မောင်မများအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။အားလုံးကိုကျေးဇူးထူးပဲတင်ရှိပါရရှင်။